皆さん、こんにちは。一緒に勉強しましょうの時間です。皆さん、お元気でしょうか？今日、私は皆様に味噌のシスについて話したいと思います。じゃあ、皆さん、最後まで見てくださいね。始めましょう。ပထမဆုံးစကားလုံးလေးကိုတော့ခိုးအီရှစ်စုလို့ခေါ်ပါတယ်။သူ့ရဲ့အဓိပ္ပာယ်လေးကအဝိလဲကန့်လို့အဓိပ္ပာယ်ရတယ်ပေါ့နော်။အဲ့တော့ကျောင်းတို့အလုပ်တို့မှာကိုယ့်ရဲ့အင်ဂျီဝစ်စားတွေကိုလဲဖို့အတွက်လောကာခန်းပေါ့နော်။အဲ့ဒါကိုဂျပန်လူကခိုးအီရှစ်စုလို့ခေါ်ပါတယ်။အဲ့ဒီမှာမှယောက်ျားလေးအဝိလဲကန့်ဆိုရင်တော့ဒန်စိန်ခိုးအီရှစ်စုမိန်းကလေးအဝိလဲကန့်ဆိုရင်တော့ဂျောစိန်ခိုးအီရှစ်စုဆိုပြီးတော့ခေါ်လို့ရပါတယ်။နောက်ထပ်ပြပြပေးခြင်းနဲ့အခန်းလေးကတော့ရှိချာကူရှစ်စုလို့ခေါ်ပါတယ်ရှိချာကူရှစ်စုသူကကြတော့ဒီကုန်တိုက်တွေစူပါမားကတ်တွေမှာအဝယ်စားတွေပါဝယ်တဲ့ခါကျရင်အင်ဂျီဝယ်စားတဲ့တွေကိုကမဝယ်သေးပဲနဲ့ try အောင်အရင်ဆုံးစမ်းဝယ်ကြည့်မယ်ပေါ့နော်အဲ့လိုခါမျိုးမှာသုံးတဲ့အသုံးနှုန်းလေးပါအဲ့တော့အဝယ်လက်ခံစူပါမားကတ်တွေမှာအဝယ်လက်ဖို့အတွက်အခန်းကိုကြားလို့ရှိရင်တော့ရှိချာကူရှစ်စုလို့ခေါ်ပါတယ်အင်္ဂလိပ်လိုဆိုရင်တော့ fitting room လို့ခေါ်ပါတယ်။နောက်ဆုံးအနေနဲ့ပြပြပေးချင်တာကဂျပန်လိုသန့်စင်ကန်ကိုတိုအီတဲလို့ပြောနေမယ့်အစားနောက်ထပ်တစ်မျိုးသုံးလို့ရတဲ့ casual shisu ပါ။အတန်တော်ကလေးကတော့ casual shisu ။နောက်တော့အပြင်မိန်းကလေးတွေကသန့်စင်ကန်မှာအလှပြင်တာတို့မှန်ကြည့်တာတို့လုပ်ကလေးရှိတာဆိုတော့ casual ဆိုတဲ့အလှပြင်နေဆိုတဲ့ခန်းကြီးလေးနဲ့သုံးထားတာဖြစ်ပါတယ်။ casual shisuလောက်ဆိုလို့ရှိရင်တော့စကားလုံးလေးနဲ့ပတ်သက်ပြီးတော့တိကျသိသွားမယ်လို့ပြောနေပါတယ်။အရန်သုံးဝင်တဲ့စကားလုံးလေးသုံးလို့မို့လို့တိကျမှတ်ထားဖို့မှာချင်ပါတယ်နော်။皆さん、バイバイ。